ကာဇာကမ်းမြောင်ဒေသရဲ့ဒေသခံအများစုခိုလုံနေထိုင်နေတဲ့ရာဖာမြို့ကိုလူသားချင်းစာနာထောက်ထားမှုရှုထောင့်ကနေကြည့်ပြီးတိုက်ခိုက်ခြင်းမပြုဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအစ္စရေးကိုမလ16ရက်ကမြစ်တမ်းရပ်ခံခဲ့ပါတယ်။အစ္စရေးဟာရာဖာမြို့ရဲ့ကိုမြေပြင်စစ်ဆင်ရေးနဲ့ဝင်တိုက်ဖို့စီစဉ်နေတဲ့သတင်းတွေနဲ့ပတ်သက်ပြီးကျွန်တော်အရင်စိုးရိမ်မိပါတယ်လို့ WHO အကြီးအကဲတက်ဒရိုအဒနွန်ဂေဘရီရီဆိုက X လူမှုမီဒီယာမှာရေးသားခဲ့ပါတယ်။လူရည်ထူရက်တိတ်သေးတဲ့အဲ့လိုနေရာမျိုးမှာတိုက်ခိုက်မှုတွေထပ်မံဖြစ်ပွားမယ်ဆိုရင်တေကြီးဒဏ်ရာရသူတွေအများကြီးပိုများလာပါလိမ့်မယ်။လူသားချင်းစာနာထောက်ထားတဲ့အနေနဲ့အစ္စရေးအနေနဲ့ရာဖာမြို့ကိုဝင်မတိုက်ပဲငြိမ်းချမ်းလန်းစင်ဖော်ဆောင်မှုကျွန်တော်တို့မြစ်တာရက်ခံပါတယ်လို့ကီရီရီဆိုကပြောပါရယ်။အစ္စရေးစစ်တပ်ဟာရွှေပြောင်းကယ်ဆယ်ရေးအစီအစဉ်နဲ့၎င်းတို့ရဲ့စစ်ဆင်ရေးကိုဆက်လက်လှုပ်ဆောင်မှုပြင်ဆင်နေတာဟာလက်တွေ့ကြတဲ့ဖြေရှင်းချက်တစ်ခုမဟုတ်ကြောင်းလည်း၎င်းကတိုက်တွန်းခဲ့ပါရယ်။ရာဖာမှာရှိတဲ့လူတက်တသမနှစ်တန်းဟာဘယ်နေရာကမှဘေးကင်းလုံခြုံစွာမပြောင်းရွှေ့နိုင်ပါဘူး။ဂါဇာရဲ့တခြားနေရာတွေမှာဘေးကင်းလုံခြုံပြီးအပြည့်အဝကုသမှုပေးနိုင်တဲ့ကျန်းမာရေးအဆောက်အအုံတွေမရှိတော့ပါဘူး။လူတွေအများကြီးဟာတောက်မခံနိုင်တော့တဲ့အခြေအနေမှာနေရာရွှေ့ပြောင်းရမယ်ဆိုရင်စာလောင်ပြီးဖြားနာကုန်ကြပါလိမ့်မယ်လို့ဂီရီရီဆိုကပြောပါရယ်။အဲ့လိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲကိုပုံမှုဆိုးရခွင့်ပြုရမှာမဟုတ်ကြောင်း၎င်းကဆိုပါရယ်။အစ္စရေးဝန်ကြီးချုပ်ဗန်ဂျမင်နေတန်ယာဟူဟာရာဖာမှာအစ္စရေးစစ်တပ်ရဲ့စစ်ရေးအစီအစဉ်တွေကိုအတည်ပြုခဲ့ကြောင်းမလ15ရက်ကကြေညာချက်ထုတ်ပြန်ခဲ့ပေမဲ့စစ်စင်ရေးစတင်မဲ့အချိန်နဲ့ပတ်သက်ပြီးအသေးစိတ်အချက်အလက်တွေကိုထုတ်ပြန်ခဲ့ခြင်းမရှိတာဖြစ်ပါတယ်။အမေရိကန်နဲ့ကုလသမဂ္ဂတို့ကတော့ရာဖာမှာစစ်စင်ရေးပြုလုပ်မဲ့အစ္စရေးစစ်တပ်ရဲ့အစီအစဉ်ကိုမကြာခဏသတိပေးခဲ့ကြပါတယ်။